မင်းလာပါမြန်မာပလက်ဖောင်းရဲ့တဏိဒာတရေများစူးစီးတင်ဆက်မှုစီစဉ်ကနေကြိုးဆိုလိုက်ပါရဲဒီနေ့တော့တင်ဆက်ပေးခြင်းတဲ့တရင်ကောင်းစင်တွေကတော့ဒေါ ን ဆန်းစုကြည့်နေတွေ့တွင်ရဖို့တရရဲ့ဆက်တွေ့တောင်းဆိုသွားမယ်လို့တားငေဖြစ်သူပြောရတဲ့သတင်းတည်တံကြာခန့်နေရတဲ့အကြင်သားတွေကိုမိသားစုနဲ့တွေ့တွင်ပြုတော့မယ်လို့သတင်းတွေထွက်ပေါ်နေတဲ့ဆက်တင်မလေးရှားကိုတွေ့မယ်မြန်မာ20ဦးထိုင်းမှာဖမ်းခាញ់ရတယ်ဆိုတဲ့သတင်းဟာမတ်စ်တွေလည်းလက်မချမချင်းအပြစ်ခက်ရယ်ဆဲဖို့မဖြစ်နိုင်သေးတဲ့ကြောင်းအစ်စွေးဝင်းကြီးချုပ်ပြောရတဲ့ဆက်တင် လေးမွေဖနုံစံချိန်တင်အောင်ကြာစင်းခဲ့လို့အမျိုးသမီးခန်းကဏအရေးပါမှုကိုတေယုတမနာတိုက်တွန်းနေဆိုတဲ့တဲ့ဆက်ရတယ်ဖြစ်ပါရဲပထမဆုံးအနေနဲ့ဒေါ်စန်းစုကြည် ਨੇ တွေ့ခွင့်ရဖို့ဒိုက်ရိုက်ဆက်တွေ့တောင်းဆိုသွားမယ်လို့တားငယ်ဖြစ်သူပြောရဲဆိုတဲ့တဲ့ကိုတင်ဆက်ပေးချင်ပါတယ်မိခင်ဖြစ်သူဒေါ်စန်းစုကြည် ਨੇ တွေ့ဆုံခွင့်ရနိုင်ဖို့ဒိုက်ရိုက်ဆက်တွေ့တောင်းဆိုသွားမယ်လို့တားငယ်ဖြစ်သူ Kin Aris Cole ဦးထိန်လင်းကပြောဆိုလိုက်ပါတယ် ခဒီခန္ဓာရရတဲ့တော်စံဆီကြီးကိုတာပြစ်သူကတရဝင်းတွေ့ဆုံကင်တောင်းခံလာပါကတွေ့တွင်ပေရင်စင်စသာသွားမယ်လို့ကိုကျိုးစော်မီတွန်ကပြောဆိုလာတာနဲ့ဆက်လင်ပြီးတားငေဖြစ်သူကပြပတဲ့ရင်ဌာနရဲမှာအော်တိုပါလာ30ရေကပြောဆိုခဲ့တာဖြစ်ပါရဲ့ကျွန်တော်အနေနဲ့တိုင်ရိုက်တောင်းဆိုဖို့ကြိုးပမ်းသွားမှာပါလန်နံမှာရှိတဲ့မြန်မာတန်ယုံကိုတိုင်ရိုက်ဆက်တွေ့လာဒါမှမဟုတ်ပြည်တည်နိုင်ငံခြားရေးရုံးကနေတစ်ဆင့်အမေနဲ့တွေ့ခွင့်ရဖို့ကြိုးပမ်းမှာပါလို့၎င်းကပြောပါတယ် မြသားစုဝင်ိဘက်ကတရားဝင်ကြောင်းကြတာလက်ခံရရှိခြင်းမရှိသေးဘဲအကျဉ်းသားလိုက်မှာအခွင့်အရေးရှိတယ်ဆိုတာပြောဆိုပြသဖြစ်တယ်လို့ပေါ်ချိုစောမင်းတို့ကတင်းထဏတာတွေကိုပြောဆိုခဲ့ပါရက်ယခုချိန်ထောင်ဝစားတိတ်ခွင့်ပြန်လဲခွင့်ပြုလိုက်တာကြောင့်ဒေါန်ဆန်းစွကြည်ရဲ့ရှစ်နှစ်ဖွဲတွေကလည်းတွဲဆောင်ခွင့်ရဖို့မျှော်လင့်နေတယ်လို့တားငယ်ဖြစ်သူကလည်းတွဲဆောင်ခွင့်ရဖို့လုလာနေတာပါအသက်80နှစ်ရွယ်ရှိပြီဖြစ်တဲ့ဒေါန်ဆန်းစွကြည်သည်လက်ရှိချိန်မှာလူငင်းသက်တာကွင်းနဲ့ရှော့ဘော့ပြည်တဲ့နေကြောင့်အမှုဆက်လေးမှုနဲ့ထောင်တန်း29နှစ်ကြက်ခံနေရတာလည်းဖြစ်ပါတယ် တိရံကြက်ခန့်နေရတဲ့အကျဉ်းသားတွေကိုမိသားစုနဲ့တွေ့ခွင့်ပြုတော့မယ့်လို့တရင်တွေထပော်နေတဲ့စက်တင်ကိုတင်ဆက်ပေးကြပါရစေ။လာမယ့်နိုဝင်ဘာလဆန်းပိုင်းမှာတရင်ကြက်ခန့်နေရတဲ့အကျဉ်းသားတွေကိုမိသားစုတွေနဲ့တွေ့ခွင့်ပေးတော့မယ့်လို့ကျင်းဦးစီးနဲ့နှိဆက်တဲ့တိုင်ဝိုင်းထံကသိရပါရစေ။နိုဝင်ဘာ9ရက်နေ့မှာအင်စင်ကျောင်းနဲ့ရှိတရင်ကြက်ခန့်နေရတဲ့နိုင်ငံချင်းသားတွေကိုမိသားစုနဲ့တွေ့ခွင့်ပေးသွားမယ်လို့လူမှုကွန်ရက်စာမျက်နှာမှာတရင်ထပ်ပေါ်နေတာဖြစ်ပါရစေ။ ယခုကဲ့သို့မိသားစုဝင်တွေနဲ့တွဲကွင်းပေးတဲ့ချိန်မှာအင်တော်သူဆိုင်ရာပါရှိတဲ့မိသားစုဝင်တအူးနဲ့တာတွဲကွင်းရမှာဖြစ်တယ်လို့လည်းအကျဉ်ောင်တဲ့ညီဆက်သူတွေကပြောဆိုထားပါတယ်။ပြီးခဲ့တဲ့အော်တိုဘားလာ29ရက်နေ့ကစပြီးအကျဉ်တောင်တီတီကအကျဉ်သားတွေကိုမိသားစုဝင်တွေနဲ့ထောင်ဝဲစားလူတွဲကွင်းကိုပြန်လဲခွင့်ပြုခဲ့တာပါ။ထောင်ဝဲစားတွဲကွင်းကိုပြန်လဲခွင့်ပြုပေးခဲ့ပေမဲ့ထောင်နှံတသက်တကြုံကြာခန့်နေရသူများနဲ့တည်ရန်ကြာခန့်နေရသူများပာဝန်လာခြင်းမရှိသေးတာလည်းဖြစ်ပါရယ်။ မလေးရှားကိုသွားမယ်မြန်မာ20ဦးထိုင်းမှာဖမ်းခံရရတဲ့ဆိုတဲ့တင်းကိုတင်ဆက်ပေးကြပါရစေ။မလေးရှားကိုသွားမယ်မြန်မာ20ဦးကိုထိုင်းအာဏာပိုင်ကဖမ်းဆီးလိုက်တယ်လို့ထိုင်းသတင်းတွေမှာပေါ်ပြထားပါရစေ။ထိုင်းနိုင်ငံစုံခလာခိုင်ဟာရိုင်မျိုးမှာမြန်မာနိုင်ငံသားအမျိုးသား16ဦးနဲ့အမျိုးသမီး4ဦးစုစုပေါင်းအယောက်20ကိုစုံခလာရဲတပ်ဖွဲ့ကဖမ်းဆီးလိုက်တာဖြစ်တယ်လို့ဆိုပါရစေ။အဲဒီမြန်မာနိုင်ငံသား20ဦးကထိုင်းမြန်မာနယ်စပ်ကန်ချန်းနဘူရီခိုင်နယ်စပ်ကနေထိုင်းနိုင်ငံထဲဝင်ရောက်လာသူတွေဖြစ်ပြီး မြန်မာနိုင်ငံကနေပန်ကောက်၄၀ကိုဝင်ရောက်ခဲ့တာထိုင်းတစိုက်တုံးတူရဲနှိတ်ထားတဲ့နိုင်ငံကလက်မှတ်တွေနဲ့မလေးရှားနိုင်ငံကိုခိုးဝင်ဖို့ကြိုးစားနေစမှာဖမ်းမိတယ်လို့ပေါ်ပြထားပါရဲမြို့သား76နဲ့မြို့သမီး4ဦးစုစုပေါင်းမြန်မာ20ဦးကိုထိုင်းမလေးနယ်စုံခလာခရိုင်တဲကချွတ်တီဝီတီရာကုန်အမှတ်တက်လတ်မှာစုံခလာရဲကဖမ်းမိကြတာဖြစ်တယ်လို့လည်းတက္ကသိုလ်ကခြေတာထားပါရဲထိုင်းအနာဘိုင်နယ်ရဲ့ဖန်စီကျင်းကိုခံခဲ့ရတဲ့မြန်မာ20ဦးမှာတဦးရဲ့ဆတ်စုကျဲရ၎င်းတို့အနေနဲ့မလေးရှားနိုင်ငံသူတွားယောက်လလုံရန်အတွက် ပွဲစားကိုတဦးလင်းဘတ်12000ကျော်ပေးခဲ့ရတယ်လို့လည်းထွက်ဆိုထားကြောင်းထိုင်းလာဘကအဖွဲကပြောဆိုထားပါရဲလက်ရှိမှာတော့ဖန်စီခံနိုင်ရည်တဲ့မြန်မာ20ဦးကိုထိုင်းနိုင်ငံတွင်တရားမဝင်ဖြတ်ကျော်ဝင်ရောက်မှုနဲ့တစိမ့်တုံတူလုံမှုတွေနဲ့စွဲချက်တင်ထားတယ်လို့ထိုင်းသတင်းတွေကဖော်ပြထားပါတယ်ဖြစ်ပါရဲဆက်လက်ပြီးဟာမတ်စ်တွေလက်နက်မချမချင်းအပြစ်ခတ်ရက်စဲဖို့မဖြစ်နိုင်သေးတဲ့ကြောင်းအစ္စရေးဝန်ကြီးချုပ်ပြောတဲ့ဆွေးတဲ့တဲ့ကိုတင်ဆက်ပေးကြပါမယ် ဂါဇာဒေသမှာလူသားချင်းစာနာထောက်ထားမှုဆန်ရာကွန်ကြီးတွေမလုံလောက်သေးဘူးလို့ကလဝတမကာကသတိပေးနေချိန်မှာပဲအစ္စရေဝီဂျီယုတ်ပင်ဂျမင်နေတန်ယာဟုကအစ္စရေဟာမတ်စစ်ပွဲအတွက်ပြစ်ခတ်ရက်စဲရစ်ဖြစ်လာအောင်မဟုတ်ဘူးလို့အော်တိုဘာလာ30ရက်မှာပြောကြားခဲ့ပါတယ်။အော်တိုဘာလာ9ရက်အစ္စရေသမိုင်းမှာအထည်ပြောက်အများဆုံးတိုက်ခိုက်ခဲ့ရမှုကိုတုံ့ပြန်တဲ့အနေနဲ့ဂါဇာကန့်မြောက်ဒေသတွင်ဟာမတ်၏အုပ်ချုပ်တဲ့ပါလက်စတိုင်းနေပြည်တော်ကိုအစ္စရေကြီးတက်တွေကဝိုင်းရံပိတ်ဆို့ထားခဲ့ပြီးလူຈောင်းကဆက်တိုက်ထိုးစစ်ဆင်ခဲ့ပါတယ်။ စစ်ကြေညာပြင်းထန်လာတာကြောင့်ဂါဇာမှာနေထိုင်သူ1.3သမတန်အတွက်စိုးရိမ်မှုတွေသိသိသာသာတိုးလာခဲ့တယ်လို့လူပေါင်း13000ကျော်တည်ဆုံးခဲ့ကြောင်းဟားမတ်ထင်ကျုပ်တဲ့အကြမ်းဖက်ဝံကြီးဌာနကဒရင်ထုတ်ပြန်ခဲ့ပါတယ်။နောက်ဆုံးရရရှိတဲ့အသေးအပြောက်ခင်ကနဲတွေအရပြည်ခတ်ရစေးရေးတွေအတွက်ဟားမတ်တွေကပြနာမှာလက်နက်ချဖို့ဖြစ်တယ်လို့နိုင်ငံခြားသတင်းတောက်တွေတက်ရောက်ကြတဲ့ဒင်းစာရှင်လိုပဲမစ္စတာနေတန်ယာဟုကပြောပါရဲပြည်ခတ်ရစေးရေးထအောင်စုချက်ဆိုရင်ဟားမတ်ကိုလက်နက်ချဖို့ အပြတ်ဖတ်ဝါတာကိုလက်နက်ချဖို့ isd တောင်းဆိုနေတာပဲဖြစ်ပါလိမ့်မယ်အဲ့ဒီလိုအပြစ်ခတ်ရက်စဲရေးလောလောဆဲဖြစ်မလာသေးဘူးဒါရွေမရမချင်းဆက်ပြီး isd ကတိုက်ပွဲဝင်သွားမယ်လို့နေတိုင်ယာဟုကအခိုင်အမာပြောဆိုခဲ့ပါတဲ့တစ်ချိန်တည်းမှာပဲ isd ရဲ့အကြီးအကဲမဟာမိတ်ဖြစ်တဲ့အမေရိကန်ကလည်းအပြစ်ခတ်ရက်စဲရေးကိုကန့်ကွက်နေတာလည်းဖြစ်ပါရဲနောက်ဆုံးသတင်းတစ်ပုဒ်နဲ့ claim muphano စာချုပ်တင်အောင်ကြာဆင်းခဲ့လို့မြို့သမီးခန်းကနားရေးပါမှုကိုတယုတ်သမရာတိုက်တွန်းတဲ့ဆွေသတင်းကိုတင်ဆက်ပေးချင်ပါတယ် တရုတ်နိုင်ငံမှာတက်ကြီးရွယ်ဦးရီတိုးလာပေမဲ့ကလေးမျိုးဖွန်တို့စာရင်းတင်အောင်စတင်ခဲ့တာကြောင့်တမရရှိချင်းပြင်ကမြို့သမီတွေနေနဲ့အရေးကြီးတဲ့ခံကဏ္ဍမှာပါဝင်ပြီးမိသားစုလမ်းကြောင်းတွေဖန်တီးထူထောင်ရမှာဖြစ်ကြောင်းပြောကြားခဲ့ပါတယ်။အော်တိုဘားလာ30ကအစိုးရအပေါ်ဆင်ဝါးတည်နှထာနာကထုတ်ပြန်တဲ့သဘောရမှတ်ချက်တွေထဲမှာတမရရှိကတရုတ်မြို့သမီတွေရဲ့ခံကဏ္ဍဟာကွန်မြူနတီပါတီလောက်မှလည်နေတဲ့နိုင်ငံလုံးဆိုင်ရာမြို့သမီဖွဲ့ချုပ်ရဲ့ဦးဆောင်မှုအဖွဲ့တင်တဲ့ဆွေးနွေးမှုရတဲ့စိတ်တစ်ပိုင်းဖြစ်ကြောင်းပြောကြားခဲ့ပါတယ်။ လူသမီးတွေလှုပ်ရှားဆောင်တာကောင်းမွန်စွာလုံခြုံနိုင်တာဟာသူတို့ကိုယ်ပိုင်ဖွံ့ဖြိုးတိုးတက်မှုနဲ့သက်ဆိုင်မှုပဲမိသားစုတဟဇာတာညီညွမှုလူမှုတဟဇာတာဖြစ်မှုနိုင်ငံတော်ဖွံ့ဖြိုးတိုးတက်မှုတွင်နဲ့သက်ဆိုင်နေကြောင်းရှီချင်းပင်ကဆက်လက်ပြောကြားခဲ့ပါရဲအင်နာရီနဲ့ကလေးမှုဖို့မှုဆံရာရင်ချင်းမှုအစ်ကိုတက်ကြစားပြူထောင်ရယ်နဲ့ကိုယ်ပိုင်မိသားစုပေါ်မှာပေါလူငယ်တွေရဲ့အမြင်လက်ညွတ်မှုခိုင်မာစေရလို့အကြောင်းရှီကတိုက်တွန်းခဲ့ပါရဲယခုကတရုံမျိုးသမီးငယ်များစွာဟာကလေးထိန်ချောင်းရတဲ့စီကြီးမြင့်မှု အဲဒီဝဲကြောင်ခတ်ခဲ့လိန်ခွဲကြဆက်ဆက်ခံရမှုနဲ့အင်တော်မူတာဝန်မှထမ်းလူချင်းအင်တော်ပြည့်ပြန်ဆန္ဒမရှိခြင်းတို့ကြောင့်ကလေးယူဖို့လာလာတော့အဟန္တာဖြစ်နေခဲ့ပါရက်ဒါပြင်တရုတ်နိုင်ငံရှိတရားဝင်မူဝါဒတွေကလည်းတကူတည်းဖြစ်နေတဲ့အမျိုးသမီးတွေတက်ကလေးယူဖို့ခတ်ခဲ့ဖြစ်စီရာကြောင်ကလေးမွေးဖွားနှုတ်ဟာအင်တော်ပြည့်တဲ့နှုတ်နဲ့နိကက်စွာဆက်ဆက်နေပါရက်ပြီးခဲ့တဲ့ဇန်နဝါရီလတုန်းကထုတ်ပြန်ခဲ့တဲ့တရုတ်မျိုးသားစင်အင်းပြူရဲ့စင်ကံစာမှာဆယ်စုနှစ်6ခုတွင်တရုတ်လူဦးရေပထမဆုံးကျဆင်းသွားကြောင် ပြည့်ရင်းလူကြီးမှာတက်ကြီးရွယ်ကိုရေးထွက်ပုံမိုးတို့ွားလာကြောင်ပေါ်ပြထားတာလေဖြစ်ပါရဲဟုတ်ကဲ့ပါကျွန်တော်တို့ရဲ့တနေ့တာတရေများစူးစီးတင်ဆက်မှုစီစဉ်ကိုတနေ့လာနေ့မှတောက်ကြနေ့ထိညပိုင်း9:00ကိုယ်ချိန်မှတင်ဆက်ပေးနေရတယ်ကျေးဇူးတင်ပါတယ်